မင်္ဂလာပါကျမတို့မြကျိနာတန်သူညွှန်းစမှာကြိုဆိုပါရရှင်ယခုအပတ်တင်ဆက်သွားမဲ့တင်းကြောင်းရတော့ကချင်သူထုချေပြမှုရေးစေဝါတက်ဖြတ်ရေးပတ်သက်ဆန်ဖွားဟာကချင်ပြည်နယ်အတွင်းရှိဘိန်းဆိုင်ပြည်ရွာဒေသတို့ဖြစ်တဲ့ပူတာဝခိုင်စူရာပုံဒေသဝိုင်းမော်မြို့နယ်ကံပိုင်ဒီဒေသနဲ့တနိုင်းမြို့နယ်ဟူကောင်းဒေသတို့မှာဘိန်းခင်းအေကပေါင်းများစွာကိုယခုနဲ့နစ်ဆန်ပိုင်းမှာအစတင်တက်ချက်နေရဆိုတဲ့သတင်းကိုတင်ပြသွားမှာဖြစ်ပါရရှင်တနိုင်းဟူကောင်းဒေသကခလုံချင်းရွာ၊တရုံချင်းရွာ၊တဝမ်ချောင်းဆောင်အမျိုးသားကြီးပွားရေးကုမ္ပဏီအေရိယာအတွင်းတနိုင်းမြို့အထက်ပိုင်းနဲ့လမုံချောင်းဆောင်ဒေသတွေမှာရှိတဲ့ဘိန်းဆိုင်ကင်းတွေကိုတော့ဥစုရှိစုခွဲပြီးတက်ဖြတ်နေရလို့တနိုင်းလူထုကြည်ပြည်မှုရေးစေဝါတက်ဖြတ်ရေးဥက္ကဋ္ဌဦးဦးဖန်းတော်တောင်ကပြောပါရယ်။ဘိန်းချက်ဖက်မှာမြချင်းနာဖက်ကတ်၊မိုးကောက်၊မိုးငယ်၊ဟိုပင်၊နောင်းလွန်တနိုင်းစားတဲ့မြို့နယ်များမှာပါရာရေးပေါင်းစုံကလူအင်အား900ကျော်ဖြင့်တက်ဖြတ်နေခြင်းဖြစ်ပြီးတစ်ဖက်မှာလူဦးရေ80ခန့်စီပါဝင်တယ်လို့သိရပါတယ်။မွေးဆေးဝါးကြောင့်ဒေသခံတိုင်းရင်းသားတွေဆုံးရှုံးမှုများနဲ့ရင်ဆိုင်ခဲ့ရတာတွေရှိခဲ့တဲ့အတွက်ယခုလိုပါဝင်တက်ဖြတ်နေခြင်းဖြစ်တယ်လို့မိုးကောင်းမျိုးနယ်မှာပူပေါင်းပါဝင်သူဦးပေါင်းခွန်သူကယခုလိုပြောပြပါတယ်။ရအန်ချေဝေါ်နဲ့တပ်တူငငါခုနာအန်ချေဝေရှမှုတော်ခုရဲငါကတပ်ဥခုနာရဲ့ရဆက်ချင်းငငါဖောင်ရဲ့ဖို့နိုင်တဲ့ဖောင်အန်ချေညခုမတဲ့အန်ချေရှေစကားမနုံနောင်နေတော့အန်ချေနင်းနေနိုင်ရှင်ကြီးကိုတန်စစားမကမ်းထားဤတာတုတ်အန်ချေကလောငါခုရဲအန်ချေနင်းရကလောမြင့်မတာနာကလောလမ်ကိုအန်ချေမြူးချာနီကကြီးကတုန်မတ်ဝိုင်းနင်းနောင်ဖန်ထားဤအချာနိုင်ဖာကြီးကတဲ့ကျေတင်းဖာမန်မိုက်ໃຈလောင်မတ်ဝိုင်းနင်းရတော်နီမမူရဲရဲနိုင်အန်ချေဘန်ဂရက်ဆန်းနင်းရနောင်ဖန်ໃຈလောင်ဲနင်းရလူချမကြောအန်ချေဖောင်းရက်ဆန်းမစတဲ့မကြောအန်ချေဝွန်ပေါင်းမြူးချာနီဆောင်ရတ်လူမုံတဲ့ကိုရဲရဲမကျောအန်ချေမုံတော်မုံတန်တာအန်ချေကင်ရာသာအန်ချေဂျုံဖောဝွန်ပေါင်းမြူးချာနီငါကွာရင်တဲ့နောင်ဖအဆိုင်အဝဲအဆန်အပန်ရဲ့နီတူခါငါကောတကောချောင်တော်မနာကလောနာရဲငွနာတို့တန်တာခုရဲနင်းရအဆန်အပန်ရဲ့နီကိုခရိုင်ဆောင်မုံအန်ချေဘောင်အုံဒုံချောင်တော်ငုဂျောနာရဲငုကမ်လက်နင်းရနာချောင်တော်မနာဝဲကလောတော်ခုရဲတနိုင်းဒေသမှာရှိတဲ့ဘိန်းခင်းတွေကိုဇန်နဝါရီ12ရက်ကအစတင်ဖြစ်စီနေရဖြစ်ပြီးရပ်ပေါင်း20ကြာတက်ချက်သွားမယ်လို့သိရပါတယ်။တက်ချက်မှု16ရက်ကြာတဲ့အခါမှာဘိန်းခင်းဧကပေါင်း1000ကျော်ဖြစ်စီနိုင်ခဲ့လို့လည်းသိရပါတယ်။ဒီကခံဘိန်းဆိုင်ဖောင်သူတူဦးက၎င်းဘိန်းဆိုင်ပြည်ထောင်ချင်းအကြောင်းကိုယခုလိုပြပြပါတယ်။အေးပေါ့ခင်ဗျားတို့ပစ္စံအဖွဲ့တွေဖြစ်စီတယ်ဆိုတာလည်းတနည်းနဲ့ပြောရင်တော့မန္တာပေါ့ကောင်းတာပေါ့ကွာ။ဒီမူရစေဝါပပျောက်သွားတယ်ဆိုရင်ပေါ့နော်။ကောင်းပါလေကောင်းတယ်ဆိုပေမဲ့ကျွန်တော်တို့မိသားစုအခုလောလောဆယ်မှာစားစရာမရှိဘူးဒီဖက်ကနဲ့မင်မယ်ဆိုရင်တော့မကောင်းဘူးလို့လည်းပြောလို့ရတယ်လေဘာကြောင့်ဆိုခင်ဗျားတို့အနေနဲ့ကျွန်တော်တို့ကိုကဲဒါနဲ့လုတ်စားလောလောဆယ်မှာတော့ဒါနဲ့တောက်စားပါဆိုမှဒါမျိုးလည်းလုတ်ပစ်တယ်ဆိုရင်တော့ဘာဖြစ်ကျွန်တော်တို့လည်းကျူဆိုးတယ်ဖြက်လိုက်ကိုလုတ်ရာစိုက်တော့မစိုက်ဘူးဖြက်ဖို့မပြတ်နဲ့ကိုကူကူလည်းမစိုက်ဘူးအဲဒါကျွန်တော်တို့ကသူများလို့တော့ပတ်စံလည်းမရှာတတ်ဘူးစီးပွားလည်းမလုတ်တတ်ဘူးတော်မလာမယ်ဆိုခုခေတ်ကလူတိုင်းတီးတဲ့အတိုင်းပဲလမ်းစစ်တွေပါတယ်လို့ရကွာငွေနဲ့လမ်းခင်ရမယ်ငွေမရှိတော့ဟိုမှာရွှေမိုရှိရင်လည်းမသွားနိုင်မလာနိုင်ကြောက်မိုရှိရင်လည်းမသွားနိုင်မလာနိုင်အဲ့လိုမျိုးဖြစ်တယ်လေသူတို့တရားကလူတိုင်းလိုလိုရင်းနှီးမရှိရင်လည်းအလွေတကူလုတ်ဆားလို့ရတယ်ဆိုတော့ဒီအပိုင်းနဲ့စီးပွားဖြစ်လည်းမဟုတ်ပါဘူးကိုဝန်ဆာရအောင်မမလောက်ဦးလေတနိုင်းနေတာဘိန်းကင်းထက်စီရေးဆောင်ရွက်ဖို့အတွက်အစိုးရကလူအင်အားငွေရင်အားတွေမှာအကူအညီတာမျိုးမရှိပဲပါရာပေါင်းစုံတင်းတော်များရဲ့ရန်ပုံငွေနဲ့ဆောင်ရွက်ရတာကြောင့်ကဲခဲများစွာရှိရလို့ဘတ်ဂျက်ဆန်အဖွဲ့ကပြောပါတယ်။လုံခြုံရေးအတွက်ရင်းတက်မှုများလို့အကြောင်းတင်ပြတောင်းဆိုခဲ့အောင်လဲသူအင်အားကဲခဲကြောင့်အထက်ကခွင့်ပြုမမီရဘူးလို့လည်းဆိုပါတယ်။ဟွန်ကောင်းဒေရာတရုံချေရွာမှာတက်ပြက်နေတဲ့အချိန်သူမိသနတ်နဲ့ဆောင်းမြန်ပြစ်ခတ်ခံရလို့မွန်ကောင်းမျိုးနယ်ကလိုက်ပါလာတဲ့အသက်16နှစ်အရွယ်မောင်နှထောတူဆိုင်ဆိုသူသည်ဇန်နဝါရီ15ရက်မနက်ကတေဆုံးသွားခဲ့ပါတယ်။ပတ်သက်ဆန်ဖွားဟာပူတောခရိုင်စံပါပုံဒီကမှာဇန်နဝါရီ၈ရက်ကစတင်တိုက်ဖြတ်နေပြီးဝိုင်းမော်မြို့နယ်ကံပိုင်တီဒီကမှာတော့ဘိန်းဆိုင်တောင်တူတွေကတိုက်ခိုက်ဖို့ဆောင်ဆိုင်နေရဆိုတဲ့သတင်းကြောင့်လုံခြုံရေးတပ်ဖွဲ့ဝင်များနဲ့ပူးပေါင်းဆောင်ရွက်လက်ရှိပါတယ်။ဆက်လက်တင်ပြရောမယ့်သတင်းစစ်စစ်များကိုလည်းဆောင်စားကြည့်ရှုအားပေးကြပါဦးရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျမကတော့ဆိုင်းထွေစင်ပါ။